အောင်လို့ပြုစုပေးမြင်ပါရဲ့မိတာမသိသေးမှာဒီလိုနဲ့ရွေးရောက်တော့ဝါရဲ့လမ်းမှာပေါ်ချီစားလမ်းတော့နှလုံးသားဖို့ချစ်သူကိုလက်တွဲရှိလို့ချီတက်ခဲ့မိဘရင်စုံမြင်လောက်ခွဲအပြောချူခဲ့ချိန်မှကျွန်တော်စိတ်ထဲမှာတော့တစ်ချိန်ချိန်မှခွဲခွာသွားမယ်